မင်္ဂလာပါအဲ့ channel နေပြန်နေကြိုဆိုလိုက်ပါတယ်ခုတစ်ခါကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ရေနောက်တွေကိုရေကြီးဖြစ်နေပြောင်းလဲပေးတဲ့ filter လေးအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ် filter ပြုလုပ်ပုံလေးကိုလည်းအခုဒီဗီဒီယိုမှာပြောပြပေးမှာဖြစ်ပါတယ်တခြား filter လုပ်တယ်လို့ကျွန်တော်တို့ခက်ခက်ပစ္စည်းအများကြီးအများကြီးထည့်ကြမလို့ပဲနဲ့ပစ္စည်းနှမျိုးတွေနဲ့တင်အလွယ်တကူလုပ်လို့ရတယ်လို့ထိရောက်မှုလည်းရှိတယ်တကယ်ကိုတောက်လို့ရတယ်တောက်ရည်တန်းဖြစ်ကိုပြောင်းလဲပေးမယ် filter လေးကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ပြုလုပ်ပုံလေးကိုကြည့်လိုက်ကြအောင်ဗျာရင်ဆုံးကျွန်တော်တို့တဲတန်းတန်းလေးရဖို့လိုပါတယ်တဲလေးတွေကိုကျွန်တော်တို့ရေးနဲ့တခြားပြောင်းနေအောင်ဆေးပြီးတော့မှစကားလေးနဲ့ကျွန်တော်တို့တဲနုလေးတွေရအောင်တိုက်ထားပါတဲကိုကျွန်တော်တို့ရေးဆေးမထားဘူးဆိုရင်တဲရနေပြီးတော့မှအယောင်တွေကျပါတယ်အဝါရောင်အညူရောင်တွေထွက်လာတတ်ပါတယ်အကြောင်းတဲကိုလည်းရေးပြောင်းဆေးဖို့လိုပါတယ်ခုစကားတိုက်နေတာပါနောက်တစ်ခုကမီးသွေးကဲကိုကျွန်တော်တို့အမှုန့်ထောင်းမှာဖြစ်ပါတယ်ဗျအမှုန့်ထောင်းပြီးတော့မှစကားနဲ့တိုက်မှာပါမီးသွေးထဲမှာလည်းအမိုက်တွေအမှုန့်တွေပါတတ်ပါတယ်ပြီးတော့ထင်းကလိုက်လည်းပါတတ်ပါတယ်ထင်းကလိုက်ဆိုရင်လွတ်ပြပါမီးသွေးစစ်ကိုပဲသုံးပါဗျဟာလေးကိုတေချာထောင်းပြီးတော့မှကျွန်တော်တို့စကားနဲ့တိုက်ပြီးတော့မှအမှုန့်လေးတွေယူတာဖြစ်ပါတယ်မီးသွေးမုံမှာကဲရင်ဆုံးကျွန်တော်တို့1.25 လီတာဘူးတဘူးလိုပါမယ်1.25 လီတာဘူးကိုကျွန်တော်တို့ဖင်မှာအမှတ်ပေးပြီးတော့မှဖြတ်ပြပါမယ်ဗျမာကာပေးပါတယ်မာကာကိုတီးကြကြမာကာပေးပြီးတော့မှကျွန်တော်ဖြတ်တာကပိုကောင်းပါတယ်ဗျမဟုတ်လို့ရှိရင်ဖြတ်တဲ့ခါမှာရွက်ဆောင်ကုန်မှာဆိုလိုပါဒါတုံးနေလည်းဖြတ်ရခက်တယ်ဗျဒါတက်ကလေးနဲ့မှဖြတ်ရတာအဆင်ပြေတာပါဒါဆိုရင်ဖင်ဖြတ်လုပ်ပြီးပါပြီဒါကိုကျွန်တော်ညီအောင်လို့ကတ်ကြီးလေးနဲ့လိုက်ပြီးတော့မှညှိပါမယ်ဒါပြီဆိုရင်ကျွန်တော်တို့ဖန်ခွက်ထဲမှာတည်ထားပါမယ်ဖန်ခွက်ထဲမှာတည်ပြီးတော့မှကျွန်တော်လိုအပ်တဲ့ပစ္စည်းအမဲနှစ်ခုကိုတလွာချင်းစီထဲမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ခွန်းစေုံတုံးခွန်းပေါ့ရပါတယ်ဘယ်ခွန်းပဲဖြစ်ဖြစ်ကျွန်တော်ခွန်းဖြစ်ဖို့လိုပါတယ်ဝါခွန်းဖြစ်ဖို့လိုပါတယ်ဂုံကိုတခြားခောက်ပြီးတော့မှရင်ဆုံးထဲမှာဖြစ်ပါတယ်ဗျကျွန်တော်ရေတံပူးရဲ့လေပင်အဝါနန်းထိရောက်အောင်ထိုးထည့်ရမှာဖြစ်ပါတယ်တခြားကြည့်ကလေးထည့်ရင်ပိုကောင်းပါတယ်မဟုတ်လို့ရှိရင်ကျွန်တော်အမုံမွားလေးတွေကဒီဝါကွန်လွတ်နေတဲ့နေရာနေပြီးတော့မှထဲကိုပါသွားနိုင်ပါတယ်ပြီးတော့တဲပါတဲထည့်ပါမယ်တဲကားစောနာပြောတယ်တန့်ထားပြီးသားတဲပါတဲကိုကျွန်တော်တို့က4စွန်းလောက်ထည့်မယ်ဗျ4စွန်းထည့်ပြီးတော့မှမျက်နှာပြင်ညီအောင်နည်းနည်းညှိမယ်တပ်ပြီးတော့ရင်ကျွန်တော်တို့စောကတန့်စင်ထားတဲ့မီးသွေးမှုန့်ကိုလည်းကျွန်တော်မီးသွေးကိုရေဆုံးရေဆေးပြီးတော့မှအမုံလုပ်ထားတာပိုကောင်းပါတယ်ခုကျွန်တော်တို့တခြားတန့်ထားတဲ့မီးသွေးမုံမှာမီးသွေးမုံထည့်ပါမယ်မီးသွေးမုံကိုလည်း4စွန်းလောက်ထည့်ပါတယ်ဒါဆိုရင်ကျွန်တော်တို့အောက်ကဝါကွန်းရဲ့အပေါ်ကသဲတလွာမီးသွေးတလွာရပါပြီပြီးတော့သဲတလွာထပ်ထည့်ပါမယ်မီးသွေးတလွာထပ်ထည့်ပါမယ်နောက်ထပ်သဲတလွာထပ်ထည့်မယ်နောက်ထပ်မီးသွေးထပ်ထည့်မယ်တခြားညီအောင်ထည့်ပါမယ်ဗျာပြီးတော့သဲထပ်ထည့်မယ်ကုံလုံးကျွန်တော်တို့9လွာရှိပါတယ်အောက်ကခွန်ရှိမယ်အပေါ်မှာသဲရှိမယ်သဲပေါ်မှာမီးသွေးပေါ်မှာသဲပေါ်မှာမီးသွေးနဲ့ကျွန်တော်တို့9လွာရှိပါတယ်မီးသွေးက3လွာပါသဲက4လွာပါဒါဆိုရင်ကျွန်တော်တို့ရပါပြီရေစစ်ပါတော့မယ်အခုဒါကတော့ရေနောက်ပေါ့ရေနောက်ဆိုကျွန်တော်ပတ်ဝန်းကျင်မှာရလွယ်တဲ့
ဘောအိုင်တကူရနေပြီးတော့မှကျွန်တော်ခတ်လာတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ရေစစ်တဲ့တဲကိုထည့်ပြီးတော့မှစစ်ပြီးတော့မှစစ်ကြည့်ပါမယ်ပေါ့ဗျာစစ်ကြည့်ပါမယ်ဖြည်းဖြည်းချင်းထည့်ရပါတယ်ဒါဆိုရင်သူကတဲကနေမီးသွေးလို့စိမ့်ပြီးတော့မှစင်စိမ့်ပြီးတော့မှဆင်းတော့မှာပါခုဆိုရင်ရေကတဖြည်းဖြည်းအောက်ကိုစိမ့်ပြီးတော့ဆင်းနေပါပြီတဖြည်းဖြည်းဆင်းနေပါပြီဆင်းရင်လည်းသူ့မှာပါလာတဲ့အမုံမိုက်တွေအညစ်အကြေးတွေအားလုံးကိုစစ်ချပေးနေပါတယ်ဖစ်တာအလုံးလုံးနေပေါ့ဗျာပြောရရင်တော့သူ့ကိုစောင့်ရတာတော်တော်ကြာတယ်ဗျ15မိနစ်ကနေမိနစ်20နာရီဝက်လောက်ကြာမှထင်တယ်အခုရပါပြီကြာလာပါပြီစက်ကလေးတစ်စက်ချင်းကြာလာပါပြီဗျကျွန်တော်တို့အလော်လိုက်အစင်းလိုက်စစ်ထားတာဖြစ်တဲ့အတွက်အောက်ဆုံးမှာရေကြီးပြီးတော့တန့်စင်တဲ့ရေကြာလာပါပြီဒါလေးကတော့သိပြီးတော့မှခဲစီလည်းမဟုတ်တဲ့ကျွန်တော်တို့ water filter လေးပါဗျရေစစ်တဲ့စကားလေးပါပြောမယ်ဆိုတော့ရေတန့်စင်တဲ့အရာလေးပေါ့ရေတန့်စင်ဇက်ကလေးပေါ့ဗျာဒါကျွန်တော်တို့ရေနောက်ဒါခုကြာလာတဲ့ရေကြီးပါရှင်းကြည့်လို့ရပါတယ် water filter လေးကတော့ဒါပါပဲဗျာဒါဆိုရင်တော့ကျွန်တော်တို့ filter နဲ့စစ်ထားတဲ့ရေလေးပါရေနောက်ကနေပြီးတော့မှရေကြီးတောက်လို့ရတဲ့အဆင့်ကိုရောက်တော့ပါပြီဒါဆိုရင်ကျွန်တော်တို့ကသဲကနေပြီးတော့မှကျွန်တော်တို့ဒီရေထဲမှာလည်းအမှုန်မွားတွေဖယ်ပြီးတယ်ပြီးတော့ကျွန်တော်တို့မီးသွေးမှုန့်ကနေပြီးတော့မှကျွန်တော်တို့ဗက်တီးရီးယားတွေနဲ့ဆာမကောင်းတဲ့ညဉ့်ညမ်းတဲ့အရာတွေကိုဖယ်ပြပေးပါတယ်ဒီရေဟာဆိုရင်အသင့်တောက်သုံးလို့ရပါပြီကျွန်တော်ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင်တော့ like လေးပေးခဲ့ပါဦးဗျာနှစ်သက်ဘူးဆိုရင်တော့ like လေးပေးခဲ့ဖို့မွေးပါနဲ့နော်အားလုံးကိုထူးပဲကျေးဇူးတင်ပါတယ်